ามน้องๆเหมี่ยวซอกูอ่ะโหอกางซ้องลูกเข่เนาะอกางซ้องลูกเข่กูเบรอมมาหนาวน่ะเมียยินเนาะว่าซออกางซ้องสุดเลยซ้นๆๆสุดเลยสกาวตะคามาไม่เปียวกูยินเนาะตะคามาไม่เปียวกูเลยมาไม่เปียวกูอะซ้นๆๆจู้ซะเมอะถ้าละอซ้นๆๆเอซ้นๆๆสุดเลยสกาอ่ะดิกูเปียวเปลี่ยนตาวินอยู่อ่ะดิล่ะเออเหรอลิเบรอมมาอซ้นๆๆจู้ซะเมสวยสกาไม่เปียวยินกูลงไหนแหละไอ้หลูမျိုးกูเมฆุงนี่เมลาตัดเด้อกูลงไหนแหละอซ้นๆๆจู้ซะเมอซ้นๆๆสวยในสกาโง่ดิลงไหนแหละลงไหนมาไปเปียวรอเด้ไม่เปียวรอลွယ်ลิ้นนึกสกาไม่เปียวรอล่ะตุ๊ญายเนี่ยไอ้ตุ่ยจုံนี่อ้ายซาอุดิเนี่ยมาชื่อเด้ซาอุดิเนี่ยมาผัดบาตื่นอยู่บาตุ่ยด้อบาเนาะโหอ้ายเว้ยกว่ายกชินนี่เนี่ยมาเล่นๆล่ะลูกเลยยาเด้เนาะติงงานซาไปเด้สกาอีเลยอ้ายชื่อเด้อ้ายเลี้ยงหลานเลยได้บาดดิคิดก็ยังคิดมีนี่บาดถ้าပြောเสียไม่รู้บ่าวเนาะสรุปไอ้คาจ้ะတော့ลุงเนตบออายาลุลุละละผิดดีละไอ้กูเนี่ยสึกเลียวเนาะงาสึกเลียวอ่ะบลูผิดนี่เลยเป้ไตหน่าดิชีเลยเนาะตองตะปูไอ้ไตตาตีปูโหลดาบ่အတွက်ကတော့ဒါတော့ကိုကအများကြီးစဉ်းစားထားတာရှိရယ်နော်မိဘအတွက်ကစီးပွားရေးတစ်ခုလုပ်မယ်လုပ်ပြီးတော့မိဘအတွက်လည်းရည်တည်နိုင်အောင်ကြိုးစားမယ်ဒီဘက်ကကိုဝါသနာပါတဲ့အမှုပညာရေးလည်းလုပ်သွားမယ်စသဖြင့်ပေါ့စဉ်းစားထားရှိအမေကလည်းအားမလျှော့ဘူးအမေကလည်းသမီးကိုအများကြီးသူပံ့ပိုးမယ်ဆိုတာကြီးပဲအကိုကလည်းသူ့ကိုပံ့ပိုးမယ်ဆိုတာကြီးပဲမိဘဆိုတဲ့သဘောတဘာဝကတော့ตาသမီးစီရနေပြီးတော့ဘယ်တော့မှမျှော်လင့်နေလို့မရှိပါဘူးอ๋ออเมียอเมียก็อธิกาเว้ยลิอธิกาเสร็จสังมั้ยอเมียพี่อเมียก็ไม่มีอเมียก็ป่ะเอ๊ะตัวอธิกาเสร็จสังมั้ยลิเอ้อซะจ้ะอเมียลิปริตัตติแท้ปิ๊ดๆนิดๆเวบันเนอเมียตีล่ะอ๋อกูก็เลยไม่ก้าวပြောราแท้ပြောราเนาะอเมียอเมียปะตู้ญาณมาไม่ทักกูก้าวแล้วไม่ชี้มุ้งอเมียโหก้าวแล้วไม่ชี้มุ้งตัวไม่ก้าวแล้วปิ๊ดๆนิดๆเวบันเนต้าตะมี้ก็เลยก้าวยันหลุคายนิအဲ့လိုမျိုးပေါ့နော်အမေကအရန်ကိုချစ်ဖို့ကောင်းပါတယ်ကိုတကယ်ရှာဟာကိုတကယ်ရှာတာပြီးတော့မှ तू ကရောက်လာဟမ်နင်ကအိုင်လန်းသွားအဲဒီနေ့ထချောရဲ့လူအများကြီးပဲဖြစ်မှာမဟုတ်ပါဘူးနင်ကလည်းဆိုပြီးတော့စဖြစ်ပါတော့တားသမီးကိုအထင်မကြီးရတယ်မှာအမေပါအမေကထိတ်ဆုံးပါဆူရခါကြတော့လေကိုပဲခင်းခဲ့တာဒီလန်းကိုပဲရှာခဲ့တာโอ้มีบ้าคุยไม่ปลุโลสร้าดามีบ้าริเยเนาะตาตะมี้บ่ซู้หยินในสิทธิ์เลยจ้ะอ้าวมีบ้าเนี่ยน้าเลยอ๋อน้าเลยอ๋อเปียวจีบ่เปียวจีโหเบลุ้มสู่ลีลาลีลาลีลาได้อตุจုံนี่ย่าก้าวเลยก้าวเลยบ่รู้สู้ชิงอลึกกว่าตะคู่เลยเนี่ยปีว่ามาบ่หมอดาอ้ายอ้ายลูกบัวจုံตึกเนี่ยอ้ายใช่เลยอ้ายอ้ายบ่มูตีพี่แล้วผิดล่ะเดอลึกดิเนาะกูเนี่ยตึกลาได้อลึกดิสักพี่บ่กูไรผีชินเนี่ยแหละตุ๊ญาล่ะผีชินไปอ่ะมาหมดอ่ะเออกูอ่ะกูกုံตัดท่าอ่ะมั้ยลิกုံตัดท่าอ่ะมั้ยกูอ่ะบ่ไม่ซูลุกตัดเนี่ยมั้ยบ่ไม่ซูกูอ่ะสิ้นเปลี่ยนเนี่ยมั้ยสรุปไอ้คาจ้ะတော့ดีลงไม่ลงว่ะลูกโหลงไม่ลงว่ะลูกสรุปไอ้ห่าเนี่ยกูไม่ผิดสิจริงดีคิดมีบ้าดิอกงว่ะลิต้าตะมี้อยู่ဆိုလို့ရှင်လည်းအများကြီးပတ်မပီးလာတယ်အခုဆိုလို့ရှင်လည်းခလေးဆိုလို့ရှင်လည်းကွန်ပျူတာဘိုင်းဆိုင်ရာเนาะဟိုသူတို့ဟိုဘာเนาะဆော့ဝဲဒီထောင်နာတို့စဖြင့်ကလေးငငယ်လေးတွေကတင်မေးလာရဲ့ဟိုကုမ္ပဏီတစ်ခုမှမဖြစ်မနေလိုအပ်တဲ့เนาะအဲမဖြစ်မနေလိုအပ်တဲ့အရာတွေပေါ့เนาะကလေးတွေကိုတင်မေးလာကြတယ်ဒါလည်းသူတို့ကလေးနေနေနဲ့ကြည့်ရင်ဒါကြည့်လာမှလုတ်တင်တယ်လို့မြင်ရင်မြင်ပါလေကလေးတွေကိုအကုန်လုံးလုတ်တက်အောင်အတွင်တင်နေရခစ်ကြီးမှာဒီဟာမလုတ်နဲ့ဟိုဟာမလုတ်နဲ့စဖြင့်သူတို့အတွေ့အကြုံတွေနည်းလာရင်နည်းလာရင်သူတို့ဘဝမှာအခက်အခဲအများကြီးရှိလာနိုင်တယ်အချမ်းမျိုးတွေဘာလို့ခက်ခဲဖြစ်ကြလဲငငယ်လေးတွေကเนาะဒီလိုဟိုမိဘဒါမလုံနဲ့ဟိုဟာမလုံနဲ့စသဖြင့်မလို့ကိုကမသိဘူးလေမသိရအခါကျမဖြစ်လားအားနေချက်တခုလို့ဖြစ်လာတယ်တကယ်ကတော့လူလောကထဲမှာရင်ဆိုင်လာတဲ့အခါကျတော့ဘာဖြစ်လဲအတွေ့အကြုံနည်းလာတယ်နည်းလာတာဘာဖြစ်လဲမှားတာကြီးလည်းရှိမယ်မှန်တာကြီးလည်းရှိမယ်ကိုတိတ်ချမဖြေရှင်းနိုင်တဲ့ပုံစံအများကြီးရှိရဲ့ဒီလားဘဝမှာလေဆိုတဲ့အခါကျတော့ခလေးတွေနဲ့အခုခက်ကလေးတွေနဲ့အရန်กว่าပါတယ်ခုခက်ကလေးတွေကကျတော့သူတို့ကနေပြောဘယ်ကိစ္စမဆိုလို့ရှင်သူတို့ကသူတို့အမြဲလေးလာနေတဲ့အရာတခုက
အကြောင်းအရာတစ်ခုရဲ့ concept ကိုလေ့လာတဲ့အခါကျဒီ concept ကဘာလဲဒါဘာလဲဘယ်လိုတွေးရလဲစသဖြင့်အတွေးခေါ်ဘာများစွာလဲဆိုခလေးရနောက်ဆိုလို့ရှိရင်အများကြီးတိုးတက်လာမယ်အများကြီးတိုင်းပြည်ကိုအုပ်ချုပ်နိုင်တဲ့နိုင်ငံသားကောင်းအများကြီးဖြစ်လာမှာချက်မျိုးနဲ့တခြားစီပဲအဲ့လိုမျိုးပေါ့နော်တခြားစီပဲအဲ့အတွက်ကြောင့်ခလေးတွေကိုနော်မချုပ်ချယ်စေချင်ဘူးပေါ့နော်သူတို့ဖြစ်ချင်တာလေးလှုပ်ချင်တာလေးတွေမိဘအနေနဲ့ပေါ့ပံ့ပိုးပေးစေချင်တယ်သူတို့စူးစမ်းနေရရေအရင်ကောင်းတယ်ချမ်းမြေအားပေးပါတယ်အကုန်လုံးစူးစမ်းကြပါเนาะသူတို့စူးစမ်းနေရလေးချပြနေရလေးအရင်ကောင်းတယ်သူတို့ရဲ့တချို့ဆိုချမ်းမြေလေးထက်ခါထက်ခါကြည်ရတယ်သူတို့ပေါ့เนาะသူတို့ပြောချင်တဲ့ idea လေးသူတို့ထက်ခါလေးလေးတရုပ်ဆောင်တဲ့ဟာလေးတကယ်ကောင်းပါတယ်အဲ့ဒါကြောင့်မို့လीစိတ်တမကြပါနဲ့ဒီလိုမျိုးကို့ကြောင့်အများပျော်ရွှင်ရဆိုကောင်းတာပေါ့เนาะကို့ကြောင့်အများပျော်ရွှင်ရတယ်ကို့ကြောင့်ဟိုဒီအမှုပြန်လေးကိုနိုင်တဲ့ဘက်ကနေချပြခွင့်ရတယ်ဆိုတာတကယ်ကိုကောင်းတဲ့เนาะဟိုပုံစံလေးတစ်ခုဖြစ်တယ်ကြိုးစားပါအားမငယ်ပါနဲ့အဲတခုခုပေါ့เนาะဒီအနုပညာချက်မိအမြင်ပေါ့เนาะအနုပညာတိုင်းဝိုင်းဘက်ကပတ်မမှုအားနေရလဲရှင့်ရှင့်ပဲဘာဖြစ်လို့ပတ်မမှုအားနေရလဲဆိုရှင်သူတို့မှလည်းပြဿနာအများကြီးရှိရလीအဲ့အတွက်ကြောင့်ဘွေမီပါနဲ့เนาะဘာလို့ဆိုတော့ချက်မိတို့လည်းဆရာသမားတွေလည်းလीကြိုးစားရတယ်ဒီခါကျရင်သူတို့မှပြဿနာရအများကြီးရှိရသူ့ဘက်ကိုပဲမျှပြီးတော့ကြည်ပြီးတော့လေဟိုမျက်မျက်တတလေးနဲ့ပေါ့နော်ဟိုဖြစ်ကြပါဝေဖန်ကြပါဆရာသမားတွေဆိုလို့ရှိရင်လေအားပေးကြပါတယောက်ဆောင်နေလို့အားပေးကြပါအဲအချက်မျိုးလည်းအားပေးပါကျွန်ညာဝင်သေး